ကောင်းတက္ကသိုလ်ကျောင်းသားတမကဥက္ကရာဟောင်းကွန်မင်းဒုက္ခကျော်ကိုမြောက်ကလာပါမြို့နယ်စစ်ခုံရုံးကစနေမာချောင်းနဲ့မာထောင်နဲ့ဆယ်နဲ့ချမှတ်လိုက်တယ်လို့မိသားစုဝင်တွေကမြန်မာနောင်ကိုတီးပြီးပါတယ်။ကွန်မင်းဒုက္ခကျော်ဟာကချင်လန်တက်ကန်အဖွဲ့ KIA စီပီတုံးလာအကြမှာခုလိုထောင်းနဲ့ချမှတ်လိုက်တာဖြစ်ပါတယ်။စစ်ခုံရုံးနဲ့ချရဆိုတော့ကြောင်းမလို့ဒီရှိနေနဲ့ငားဝင်မရလိုက်ဘူးကြမ်းဒီတာကျွန်တော်တို့ကဘာမှမသိနိုင်အောင်ဒီကြားထဲမှာရုံးနေပိတ်ထားရဲဆိုတော့ကျွန်တော်တို့ဘာမှမသိဘူးဒါမဲ့ဒီနေ့ဒီနေ့ကျတော့ကျွန်တော်ဖုန်းဆက်တယ်ပေါ့နော်သူဒီနေ့စစ်ခုံရုံးနဲ့အမိန့်ချလိုက်တယ်ဆိုပြီးတော့ကျွန်တော်ကုတူဘဝကိုကျွန်တ
ကျွန်တော်တို့ကဒီမှာဒီယာဆွဲဆိုခံထားတာဖြစ်ပါတယ်စစ်ကောင်ရုံးမှာတရားဆွဲဆိုခံရသူတွေဟာဥရီကပေးထားတဲ့ခုခံပိုင်ခွင့်ယူခံတပ်ပိုင်ခွင့်စတဲ့အခြေခံအခွင့်အရေးတွေဆုံးရှုံးနေကြောင်းလုံခြုံရေးအရာမိမဖို့လို့တဲ့ရှင်းနေတူကပြောပါတယ် ဒီမှာတရားရုံးတွေမှာဆိုလို့ရှိရင်เนาะကျွန်တော်တို့စစ်ချက်ပါလို့ဗျာလူတယောက်ကိုစွန့်ကျင်တဲ့စွန့်ချက်တွေနဲ့ဒီစွန့်ချက်ကိုကိုကမကျင်တဲ့ဘူးဆိုရင်အဲ့ဒီလူဟာအဲ့ဒီအမေရောကိုပြီးရောမျိုးနွယ်ဆိုရင်ခံရတဲ့လို့ရတယ်ခံရမကျင်တဲ့ရင်တိုင်းတဲ့လို့ရတယ်နေပြီးတော့တိုင်းတဲ့လို့ရတယ်ဒါကကိုယ်ရဲ့တရားခံရအခွင့်အရေးခုနကစစ်ကောင်ရုံးမှာဆုံးဖြတ်မယ်ဆိုရင်တော့အဲ
သူတို့ရဲ့ပုံမှန်ကမှန်တကယ်ကျူးလွန်နေမကျူးလွန်စွာကိုဥပဒေအရပေးထားတဲ့အခွင့်အရေးတွေကတော့ဘာဆယ်လွန်မြို့နယ်ထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှမရှိတော့ဘူး။ဒါတွေကတော့စစ်သက်ခံရတဲ့နစ်နာတာပေါ့ဗျ။စစ်ဘုံချုပ်တွေတရားစီရင်နေသမျှတရားဥပဒေဟာပြည့်စည်နေမှာဖြစ်ပြီးတိုက်ပြည်နယ်လူငယ်တွေရဲ့အနာဂတ်အတွက်စိတ်မကောင်းစရာဖြစ်ကြောင်းဝိုင်းရင်တရားလွှတ်တော်ရှင်နေဦးကြည်မြင့်ကပြောပါတယ်။လူငယ်တွေကိုတိုက်ပြည်ရပြိုးတော်အောင်မဲ့အချိန်မှာလူငယ်တွေကိုကြီးလေးတဲ့ပြစ်ဒဏ်တွေပေးတာတော့မပေါ့ဘူးပေါ့နော်။အဲတိုက်ပြည်ဟာပြည့်စည်နေတဲ့နိုင်ငံဆိုတရားဥပဒေကလည်းမစိုးမိုးဘူး။အဲဒါစစ်ဘုံကတရားစီရင်လို့လာအောင်။ဒီနိုင်ငံကတရားဥပဒေမရှိတဲ့နိုင်ငံလူရှိတဲ့တရားမဆန်းဘူးပေါ့။ကွန်မတီကကြော်ဟာအနာရှင်တွေရဲ့မတရားဖန်ဆီးထောင်ချတာခံရပေမဲ့အခြေထောင်ထဲမှာအနာရှင်ကိုဆက်လက်တော်လှန်နေအောင်မယ်လို့ယုံကြည်ထားသလိုအနာရှင်စနစ်ပြုတ်ကျရေးအတွက်အပြင်ကလူတွေကဆက်လက်တိုက်ပွဲဝင်သွားရအောင်မယ်လို့တက္ကသိုလ်ကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကပြောပါတယ်။သူဘသူမှဒါစစ်အနာရှင်ရဲ့ဒီစစ်ကောင်စီရဲ့ဖန်ဆီးနှိမ့်ဆက်မှုတွေခံရပြီးညှဉ်းပန်းမှုတွေခံရပြီးဆိုရင်တော့နောက်ဆုံးမြောက်အသက်သေးသွားတဲ့သူတို့ရဲ့ညှဉ်းပန်းနှိမ့်ဆက်မှုတွေသူတို့ရဲ့ပြစ်ခတ်မှုတွေကြောင့်အသက်သေးသွားတဲ့သူတွေရှိရမှာပါတရားမျှတမှုမှမရဘူး။ဆိုတော့ကိုမင်းသူကကိစ္စကပါဝပြနေလဲဆိုတော့ဒီစစ်အနာရှင်လောက်မှာတော့ဘသူဘသူမှာတော့တရားမျှတမှုတွေဟိုငြိမ်းချမ်းမှုတွေတရားဥပဒေအရကိုရနိုင်မှာမဟုတ်ဘူး။ဒီစစ်အနာရှင်လက်အောက်စစ်ကောင်စီတအောက်ကနေလူမျိုးအောင်ကြိုးစားတော်လှန်နိုင်မှလာနေကျွန်တော်တို့ရဲ့အဲနိုင်ငံသားအခွင့်အရေးတွေလူခွင့်အရေးတွေပြည်ပြောင်းရနိုင်မယ်ဆိုတော့ဖော်ညွှန်းနေလို့ကျွန်တော်မြင်တယ်။ကျွန်တော်ရဲဘော်ကတော့သူ့တာဝန်သူကြည့်ပြီးတော့မှဆက်ပြီးတော့မှဒီအချင်းောင်တွေကနေဒီသူ့ခန္ဓာကိုဖန်ဆီးချွတ်အောင်ထားဗန်ဒနေကြကြပြဖန်ဆီးချွတ်အောင်ထားချွတ်အောင်ထားကျွန်တော်တို့သူကတော့သူ့ရဲ့ဆေးရနာခြင်းဆန့်ကျင်ရေးစိတ်တက်နဲ့အလံအမြင့်ဆုံးလုပ်ထုတ်ပြီးတိုင်နေမှာပဲ။ဆိုတော့ကျွန်တော်တို့ရဲဘော်တွေကျွန်တော်တို့အပြင်မှာကြံခဲ့တဲ့သူတွေကလည်းဆက်ပြီးတော့ဆေးရနာခြင်းဒီလူအောက်ကနေလူမြောက်ဖို့အတွက်ကျွန်တော်တို့ဆက်ပြီးတိုက်ပွဲဝင်နေအောင်မှာပဲ။စီအုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်တွေမှာအုပ်ချုပ်ရေးတရားစီရင်ရေးအာဏာတွေကိုအဒီတတမှာရှိတဲ့စစ်တိုင်းမှုကချုပ်ကင်ထားတာဖြစ်ပါတယ်။စစ်ခုံရုံးတွေကနေတည်တံချမှတ်ခံထားရသူ65ဦးထိရှိနေပြီးအဒီတက39ဦးဟာမျက်ွယ်တည်တံချမှတ်ခံထားရတာဖြစ်ပါတယ်ခင်ဗျာ။